game 2 draft ma chou di naw song thot la ga de draft li ya do tot tot li kaung de da mai ta khu shi ya ta pa ma le curry tu ya pye nan zwa no chi ya ma wishlist ga do di pwe ya yee ji song pwe pwe do phit la ga bi di pwe ma shou ne twa mai so yin no wishlist ga do sei ma kaung san ne thwa ka twa ma so game 2 pye nan ma do ya me pya da do wishlist versus zino lilies to game 2 pwe si pye la pye sa ne la ga bi phit par de ဟုတ်ပါတယ်ဆိုတော့ဒါဒီပွဲမှာတော့ wishlist နေနဲ့လုံးဝနိုင်မောက်ဖြစ်မဲ့ပွဲတပွဲဖြစ်တာဖြစ်တဲ့အတွက်သူတို့အနေနဲ့ဒါအသေးအံစူးစမ်းမဲ့အနေအထားတစ်ခုတော့ရောက်လာခဲ့ပြီဗျဆိုတော့ဒါခုအနေနဲ့လည်းတစ်ဖက်ကကိုကိုသူကဂျန်ငယ်ပိုင်းမှာဝင်ပြီးတော့ဒါအကူကြီးလေးပေးထားတာတွေ့ရတယ်ဒါဂျန်ငယ်ပိုင်းမှာပြန်ပြီးတော့ဖန်တဲ့နေရာမှာကြည့်မယ်ဆိုလို့ရှိရင်မီကိုကတော့ပို့ပြီးမြန်နေရာကိုတွေ့ရတယ်မီကိုက barrier ဆိုတော့သူ့ရဲ့ stack ရှိရှိဆိုတော့ damage တွေကပေးတာဖြစ်တဲ့အတွက် objective ယူရတဲ့ဒီ berry မှာပဲဖြစ်ဖြစ်သူ့အနေနဲ့ pop up orange side ဖြစ်မှာဖြစ်ဖြစ်နည်းနည်းလေးတော့တာခုအခုကျမှ glue နဲ့ပြန်မြောက်ထိမိတာစတန်စတန်နဲ့ဆိုတော့တစ်ဖက်ကလည်းအရင်ကောင်းလို့လာမရအောင်ဒီလီလီယန်နဲ့ဇေဗျာဆိုတော့မလိန်နေမှာအကောင်းဆုံးရှင်းလို့ရတဲ့ဟီးရိုးတကောင်ဒါပေမဲ့တစ်ဖက်ကလည်းဟီးရိုးတွေကိုခါတော့ပြန်မြောက်လုတ်ပေးတာနောက်ဆုံးဒီဟီးရိုးတကောင်တော့ sorry ဒီဘက်ကမီနီယံတကောင်တော့စားခွင့်တော့မပေးတော့ဆိုတော့တစ်ဖက်မှာလီလီယန်စကေး2ကိုမှနည်းနည်းလေးပဲရှိသေးတယ် down and strike ပြန်မြောက်ပေးထားခဲ့ဒါပေမဲ့ဘာမှဖြစ်သူဇေဗျာ exception ပြန်မြောက်ပေးပြတာနောက်ကနေ short way low damage ရှင်ဖြတ်ပြောပေးတာဆိုတော့ carry ဇေဗျာစကေး1 damage တောက်လျှောက်ပေးတာဆိုတော့ carry ကိုချင်မှသွေးတော်တော်လေးတော့နည်းနေရဗျဆိုတော့ဒါ carry လည်းနည်းနည်းလေးဒါအိမ်ပြန်ပြီးသွေးလေးပါလေတော့ဖြေးမှရအောင်မယ်ဆိုတော့ဒါ online မှာလည်း brody နဲ့ဒါ carry နဲ့ ACC ပဲဘာမှတော့22တော့မရှိသေးဘူးလယ်လမ်းမှာတော့ခူးနေနေတာ stack လေးနဲ့နည်းနည်း slam slam လေးနဲ့တောက်လျှောက် iron လေးတော့ line နှောင်းနေတယ်ဗျ domino အဲ့တော့ domino ကတော့ stack ကြီးတော့ပြည့်သွားခဲ့ပြီဆိုမဲ့လည်း glue ပါခုချိန်မှာ level 2ပဲရှိသေးတယ်အပေါ်မှာတော့အားလုံးနဲ့လက်ပုနဲ့ဆိုတော့အားလုံးကအားလကေးတာကောင်းတာနိုင်ပါတယ်ဗျဟုတ်တယ်တစ်ဖက်မှာမီကိုရဲ့ဒီ barrage ကြီးရှိရဖြစ်တဲ့အတွက် objective ယူရတဲ့အပိုင်းမှာကျုပ်တစ်ခုကZino bus ကဒီနေ့တာကောင်းတာနိုင်တယ်ဒါပေမဲ့အားလုံးရဲ့ final slash barrage ရဲ့ Zino welcome မြအင်မျိုးဆိုတော့ Zino welcome မခေါ်ခင်အားလုံး final slash လေးတာပြနိုင်မယ်ဆိုလဲသိနေတယ်လက်ပုနဲ့ပြေးတော့ထိန်းထားခဲ့ပြအဲ့တော့ကိုနောက်နေ cool frog reverse လေးတော့ထောက်ထားခဲ့ဆွေးနောက်မှာ barrage Zino welcome တော့ငုံဖို့အတွက်တော့ radio ဖြစ်နေပြီငုံသွားပြီဗျကိုပြတ်သွားမလားအော်အကောင်းဆုံးပဲဒီဘက်မှာတော့ glue ပြန်ပြီးထိန်းပြရဲအော်လာစတာပတ်စမန်ဒီကမရလိုင်းကိုပြရတဲ့ဆွေးနာမှာကူကတော့ကိုတကောင်ပြန်ပြီးရလာခဲ့လို့နောက်ကနေ barrel retreat တော့ပေါက်ဖို့တော့စူးစမ်းဒါတော့မကြောက် extension explosion tap ပြီးပြရတဲ့နောက်မှာ domino တကောင် tap ပြီးပြရတော့မီကိုတော့ down the line ပြန်ပြီးပြရတဲ့နောက်မှာကျုပ်ကူတကောင်ပြနေရတယ်ဆလန်ဆန်ပတ်စမန်နဲ့တူကူအရှိတ်မှာလိုက်သွားခဲ့ပြီဆိုတော့ဒီ title ကိုတော့ဘယ်သူမှမရသေးဘူးဆိုမဲ့လေ hero k တွေတော့ကျုပ် 2-3 ဆိုပြီး zero lilies ဘက်ကတကောင်တော့တာနေပါသေးရဲ့ဗျာဆိုတော့ဒါ jungle လုံးနှစ်ကောင်လုံးကြာသွားတဲ့ battle တစ်ခုမှာသူတို့အနေနဲ့ title ကတော့ restart တော့ပြန်ကြာသွားပြီဆိုတော့ဒီမှာဒါလပူနဲ့ဂလူကတော့ဒါတတဲကိုသူတို့အနေနဲ့ပြန်ပြီး try နေအောင်တွေးရတယ်ဆိုတဲ့နောက်မှာပဲဒါ barres ပြန်ပြီးတော့ရောက်လာပြီဆိုတော့ဒါသူတို့အနေနဲ့တတဲ battle ထပ်ဆိုင်အောင်မှာပဲဗျအဲ့တော့ထပ်ပြီးတော့လာနေပြန်ပြီသူတို့ကလည်းတော့ကြာသွားခဲ့ပြန်ပြီ break ကအခုချိန်မှာ तू က stack ကလည်းများနေဈေးပြောင်းလိုက်ဖြတ်ပြီးတော့ပေးရပြီးတော့ခိုးတတဲရောက်တော့ယူသွားခဲ့ပြန်တယ်ဗျဒါပေမဲ့ oh curry damage ချိန်ချတာတခါတည်းပဲကူးကြာသွားခဲ့လို့ barres ဒီလိုနဲ့ welcome ဖြတ်ပြီးတော့ငုံတာကိုနောက်နေ extension ပြန်ပြီးတော့ပေးတော့ cool for trash လွဲတော့လွဲဝိုင်းဆွဲနောက်မှာထပ်ပြီးတော့ကိုကြာသွားဖို့ threat များတယ်ဆိုပေမဲ့လည်းအကောင်းဆုံးတော့ survive ဖြစ်နေနေပဲတာတဲပါရရှိခဲ့လို့ဟီကေတကောင်โอเคအစင်းအပြေဝါခဲ့ပါပြီဘီထရစ်တော့လည်းအကောင်းဆုံးပုံစံမျိုးချပြနေခဲ့လို့အခုမှလည်း brody လုတ်ပြနေပြန်ဟောပဲအဲ့တော့ cooper reverse နေဟောနောက်ကနေပြတ်ပြီးတော့ထောက်ပြီး extension ပြန်ပြီးပေးတာ glue split split ပြန်ပြီးပတ်ခွင့်တော့ရရတယ်ဆိုပြလဲ cooper ပုံစံပေါ်တော့ပြန်ပြီးပေးပြီးတာဒါပေမဲ့ curry ကမပြည့်ရဘူးဘာလို့ဆိုတော့ domino ရေကိုဖြတ်ခွာတာ curry ပြန်ပြီးပြတ်တာဆိုပြလဲအောက်ကကိုရန်ပြန်ပြီးနာတကယ်ဖြစ်တဲ့အတွက် domino တကောင်ဖြတ်သွားခဲ့ပြီ curry ပြတ်တာနည်းနည်းလေးမားနေလို့တော့ပြောရမှာဗျဆိုတော့ဒါသူ့အနေနဲ့အရင်ကြီးလဲသွားပြီးပြတ်လို့မရဘူးဗျသူ့ရဲ့တန်းပေါ်မှာ glue ကဂုတ်ခွာတာဖြစ်တဲ့အတွက်သူ့ပြည့်ရဲ့ damage ကသူ့တန်းပေါ်မှာသွားပြီးတန်းရောက်နေမှာဖြစ်တဲ့အတွက်အရင် damage သွားပေးလို့လည်းမရဘူးခုနောက်မှသွားပြီးတော့ကိုတော့တစ်ချက်တော့ထိန်းထားပါသေးတယ်မလေးမဆိုရဲကျော်ဒီ offline ကောင်မလေးနေဒီနေကြိုမျိုးရန်ရင်ဖြစ်နေကြဒါပေမဲ့အပေါ်ပြန်တက်မယ်ဆိုပြီးတော့တူတူညီညီပဲပြန်တော့တက်သွားခဲ့ brody အော်လေးမဆိုလဲခွင်ကိုဖြတ်တော့ထိန်းနေခဲ့တဲ့အပိုင်းတွေမှာတော့ကောင်းတယ် level 6 level 6မြားတော့မြားရွှေပမာဏတွေမှာနောက်က strike တစ်ချက်ပြီးတော့ထိုးပြီးရတယ် first side နေတော့ကွင်သူက first side က cruising side ပုံမှန်တိုင်းပဲထွက်ထားခဲ့ဆိုတော့ cruising side နဲ့ golden staff d1 ဒါဒီသုံးခုပြီးတော့မှကွင်ကကောင်းကောင်းလေးပြတ်ပေးလို့ရမှာဗျဟုတ်တယ်ဆိုတော့ဒါပြန်ပြီးကြည့်ရမယ်ဆိုလို့ရှိရင်အဲမီဂိုရင်ဂျာလည်းတစ်ခေါက်တော့ပဲသေးတာတယ်သူနေနဲ့ဟီရိုကီးလည်းရတာတာဖြစ်တဲ့အတွက်သူတို့နေနဲ့ဒါဇီနိုလီလီစ်နေနဲ့လည်းအဆင်ပြေတော့မယ်ဒါဝစ်လစ်ဘက်ကလည်းအများကြီးမချသေးတာဖြစ်တဲ့အတွက်သူတို့နေနဲ့ဘတ်လက်ပြန်ဆိုင်တဲ့နေရာမှာဒါမက်စမန်ကိုကာဗာပေးဖို့လည်းလိုတယ်ဗျဆိုတော့ဒါအောက်လမ်းမှာသွားပြီးတော့ကရီကိုမေးချင်တဲ့အခြေအနေမှာပဲဒါအပေါ်လမ်းမှာလည်းဒါသူတို့နေနဲ့တာတက်ဘတ်လက်ဆိုင်နေပြီဆိုတော့ဒါတိုင်းနောက်ကနေဘတ်လက်ကိုပြန်ပြီးဝင်ထားသေးရဆိုပေမဲ့လည်းဒါတာတက်ကိုအများကြီးရောင်းနေချင်မှာဖိုင်နယ်ဆက်နဲ့တူမန်နောက်ကိုပြန်ပြီးသိနေတဲ့ဆိုအခြေအနေမှာမီဂိုရင်ဂျာတာတက်တို့ရောင်းတော့ယူသွားခဲ့ပြီဆိုတဲ့အခြေအနေကမှပဲနောက်ကနေကိုဒါမေ့ဂျ်ကိုတော်တော်ပေးထားသေးတယ်လိုင်းဝမ်း damage တွေနဲ့ပဲဒါပေမဲ့ဘာမှမဖြစ်သေးဘူးကုနေနဲ့အကောင်းဆုံးတော့ဖတ်ထားပါသေးတယ်ဟာဒါပေမဲ့ online မှာရှိနေနှစ်ကောင်းဆုံးတော့ကြောက်သွားရိုးပြီးတော့ခွေးရတော့နှစ်ကောင်ကြောက်သွားခဲ့ဆိုသူတို့ကတတဲပါ
အစ်ပေးလိုက်ရဖြစ်တဲ့တို့ကပျော်ဖို့တော့မကောင်းလို့ဗျအော်လိုင်းမှာလေဟီရိုကြီးပေးတာဖြစ်တဲ့တို့ကနောက်ကဂပ်ပြခုချိန်မှာ2K တာတကယ်တလို့ first side အနေနဲ့ leaker ပြီးတော့တာဝါတလုံးမှာရရှိွားဖြစ်တဲ့တို့ကကျို Zino Lilies ဒီဘွဲမှာလည်းတာနေရောမဲ့ဗျအဲ့တော့တာနေရတဲ့တူဒီတရားမို့တကူထိန်းထားနိုင်မယ်ဆိုရင်တော့ Zino Lilies ရဲ့နိုင်ဘွဲတွေကလည်းမလက်မကမ်းမှာတော့ရှိနေပါသေးတယ်ဆိုတော့ဒါဘရိုဒီအနေနဲ့မလက်ဖစ်ရောတချောင်းမှာပြီးွားလို့ရှိရင်တော့ဒါ ဒါပတ်တင်းကို damage ပေးဖို့အတွက်တော်တော်ကြီးအဆင်ပြေသွားပြီလို့ပြောလို့ရရပြဆိုတော့ဒါဂရင်းနေနဲ့ပြန်ပြီးကြည့်မယ်ဆိုလို့ရှင်ဒါသူ့အနေနဲ့ crossing side တော့သူ့အနေနဲ့ထည့်ထားတယ်ပြီးတော့ဒါပြန်ပြီးကြည့်ရမယ်ဆိုလို့ရှင်ဂလူကတော့ dominant ice သွားနေတယ်ပုံတော့ရရပြဟုတ်တယ် dominant ice ဒီပါလေးကလည်းကောင်းတယ်အဲအတွက်ကြောင့်ပါပြီးဆက်ပြီးတော့လုံးမလဲအဲမီကိုအခြေတွေတစ်ခုတော့ကြည့်ရအောင်မယ်ဗျာနော် domino ဘက်ကပြန်ပြီးကြည့်မယ်ဆိုရင် domino က reverse trash ကျန်ပြီးရိုက်ပြီးတိုင်းအလုံးဖိုင်နယ်ဆလက်တွေဖိုင်နယ်ဆလက်တွေတော့မရှိဘူးဗျဒီတော့ဝဲကမ်ဒီကမှာရိတ်အပြင်ရောက်သွားခဲ့ရဖြစ်တဲ့တော့ downer strike သူ့အနေနဲ့တော့ final slash ပြန်ပြီးတော့လွတ်လွတ်လွတ်နေတော့မယ်ခုဖရာရီဗက်ရှ်ပြန်ထောက်ပြီးတော့ကြိုးစားဒါမဲ့တော့အိတ်ပီတော်တော်လေးတော့နည်းနေပြီမကြတော့အားလုံးဖိုင်နယ်ဆလက်ကြီးကြားမှာဒီကမှာကိုးတကောင်ပြန်ပြီးတော့ရရှိရဆိုမလဲဒိုမီနီကိုကျွန်တော်ရိုမန်ကောင်တော့ပြန်ပြီးတော့ထရိတ်ထားရတယ်ဗျ ဆိုတော့ဒါခုံးနေနေရလဲအမ်တန်လုံးမန်ရှော့ခဲ့ရပြီဆိုတော့ဒါသူတို့နေနေပြန်ပြီးတော့ကမ်ဘက်လာခြင်းနဲ့ဆိုလို့ရှိရင်တော့ဒါခွင်းကိုကောင်းကောင်းလေးကကာဗာပေးမှတော့ရမယ်ဗျဆိုတော့ဒါတစ်ဖက်ကဒေါ့ရှောက်မာပေးနေတဲ့ဘာရက်စ်တို့ဂလူးတို့လိုကောင်မျိုးဖြတ်ဖို့ကဒါခရီးရဲ့စပီဒီလိုက်ဝေးကိုအားကိုမှတော့ရလိမ့်မယ်ကရီဘီဒီချိန်နေတခုမှသူတို့ကဘယ်တဲ့ကိုရှောင်းလိုက်ရင်တ
and let me I'm not going to find a slash down the strike. Yeah, we'll play a gala in my get down my memory net to me. Go back, chap, your pity and way. Now going to parrot, chap, your navy that day. Now going to pause the ball, chap, your tabby as your gala in my find a slash, baby, your pity. I'm a jaw, but just in your chap, your wavy that day. I'll find a slash. Now going to career speedy line. We know you have your pity as well. I'm a jarro, yo. Go, chap, your pity and a parrot. Now going to go see it to piano like I get a queen. Chap, your tame as so melee. Did it come out of queen and piano? Look to our so me. The girl, better my sign thing or chin it cool. Jaw, so that two men of town are gay. Wishlist ni ni ya do da na wa ga da 3500 jo la ko thoro ni ne kwa ha ni ge bi phit de so da queen ni ne ya le damage twa la bu tpi bi tpi bi lo la de a pai le de ma tpha ka su wa le hiyuki ya 4000 law thi twa bi ya da bi yo and that ni ne tu ni ne ti shi ni ya phit de twa tpha ka su wo le me tha lo ro mya au bya da raw ma ku wa flicker ma shi a kong kong le no pyan no pat twa da ma domino thain mi bu twa do shi ye da ma tu wa le a yan ni ma ma nai no ra phit de tu wa battle ro ma sai no kaung ni da be long wa ro a ngain so ma le အရှင်ပြေပါမခွင့်သူတို့ကနောက်ပိုင်းနေမှာဒီဘက်ဒ်ဆိုင်နေသူ့ကြလေအိုင်တမ်မထွက်တော့လေဆိုပို့ပို့ပြီးတော့တိုင်ပတ်နိုင်တယ်အဲ့တော့ဒိုမီနိုရီဗာ့ရှ်ချောက်တော့ထောက်ပြီးတာတယ်ရီဗာ့ရှ်ဒါပေမဲ့ဘာမှတော့မဖြစ်ဘူးဆိုရင်နောက်မှာအရှင်မလေးရေဇင်းစလက်ရှ်ဒီမှာထပ်ပြီးတော့ပြီးနော်ပဲကျွန်တော်ခုကိုလိုက်မိဖို့တော့ကြိုးစားဒါပေမဲ့ရေးစတခုအပြေကိုရောက်သွားဖြစ်တဲ့အတွက်သူတို
မှုတွေကတော့များနေရုံမှာတော့အမှန်ပဲဗျဆိုတော့ဒါဒီ law ကိုလည်းဇီနို lilies ဘက်ကစပြီးတော့ try နေခဲ့တဲ့နောက်မှာဆိုတော့ဒါ domino ဒါ revenge lilies နဲ့ပဲပြန်ပြီးတော့ထောက်ပေးထားသေးတယ်ဆိုတော့ဒါ all of finance lilies နဲ့ပြန်ပြီးတော့ဒါဝင်သွားတယ်ဆိုတဲ့အခြေအနေတွေမှာနောက်ကနေ back up damage တွေပါမလာဘူးဗျဆိုတော့ဒါကိုယ်ကလည်းတော့ကျော်ဘန်လိုင်းတွေကိုပြန်ပြီးဝင်သားသေးတယ်ဆိုပေမဲ့ extra ပဲကူးတကောင်တော့ပြတ်သွားပြီနောက်က down line damage တွေတော့ကျော်ပေးထားသေးတယ်ဆိုနေပေမဲ့လည်းနောက်တကောင်မှာထပ်ပြီးတော့ပေးရတော့မှာလာဆိုတော့ဒါ double key စူးနေတယ်တော့ကျော်ပြခွဲတိုင်းနဲ့ပဲတစ်ဖက်ကနှစ်ကောင်လောက်ထိကျသွားတဲ့ battle တစ်ခုမှာသူတို့အနေနဲ့လော့ပါပေးရတော့မယ်ဗျ။အဲလော့နဲ့တူကျော် green over ပေးရဖို့ chance တွေတော့များရဆိုမဲ့လဲများပါတယ်။အဲ့တော့ line ဝင်လာပြီး raise slash နဲ့အတူပဲကျော် green flare ကတော့ရှိရဲ့ two man ဖြတ်ပြီးတော့ထိမ်းပြီး raise slash သူအနေနဲ့ blink လေးနဲ့တော့ပြန်ပြီးတော့ဘတ်သွားခဲ့ပြီဆိုတော့နောက်မှာ goal တကောင်တော့ကြံခဲ့တယ် downing light ဖြတ်ပြီးတော့ပေးပြရတယ်။အာလော့တော့ရရှိသွားတဲ့တူကျော် goal အကောင်းဆုံးတော့ပြန်ပြီးတော့ဘတ်လာခဲ့ဆိုမဲ့လဲဒီလော့ defense line ရင်တော့ပို့ပြီးတော့ကောင်းမယ်ဆိုတဲ့အတိုင်းပဲ defense ရောက်မယ်အခြေတော့ရောက်လာခဲ့ပြီ။အဲ့တော့ hero key ကကြည့်ရမယ်ဆိုလဲကွာလာခဲ့ဗျ။အာအဲ့တော့ကွာလာခဲ့ပုံမှန်နဲ့သူတို့ဘာရိုက်ဆက်ပြီးတော့လုပ်မလဲ network
gap အခုချိန်မှာ 6.7 7kg ကိုတာလာခဲ့ရွှေကာလာနဲ့မကူနောက်တဲ့အန်တကွအနေနဲ့လည်း radiant armor ပြီးွားပြီအဲ့တော့ log ကိုအကောင်းဆုံး defense time ဆိုရင်တော့တို့ network gap ပြန်ရမယ်ပြန်ရအောင်မှာ carry damage strike truck တို့တို့ပြန်လုံးလို့တော့ရမယ်မရအောင်ကူပါဝါပြီဗျအဲ့တော့အဲတာဝါတဲ့ပြန်တော့ခေါ်လာခဲ့ပြီနောက်က property damage ပေးတာဈေးပြ down နဲ့လိုက်သွားပြန်ပြီကူလုံးဝတော့ပြန်လာလို့တော့မရတော့ trauma memory check ပေးနေတယ်ပဲကူကပြတ်သွားခဲ့ပြီဂလူးပြန်ပြီးထွက်လာခဲ့ဆိုမလဲ less than တစ်ချက်ကြာမှာ queen ဒီ okay တကောကူတကောင်တော့ရွာခဲ့ပြီဆိုတော့ဒီခါမှာ high ground attack တော့လုပ်ရမယ်ဒါပေမဲ့အခုချိန်မှာကူတကောင်တော့မရှိဘူးဆိုတော့တို့အရင်ခေါင်းတိုးလို့တော့မရအောင်ဗျဆိုတော့ဒါလာလီယာနေနဲ့ကလေဒါသူ့ရဲ့ short wave blown damage လေးတွေကိုတိကျသုံးမိဖို့လိုတယ်ဒါတစ်ဖက်ကခေါင်းတိုးလာမယ့် hero တွေကို slow fat ခေါင်းခေါင်းပေးနိုင်မှသာနောက်ကနေဒါ carry နေနဲ့ခေါင်းခေါင်းပစ်ခွဲနိုင်မှဖြစ်တယ်ဗျဆိုတော့ဒါတို့အနေနဲ့ high ground defense ကိုရင်ဆိုင်နေရတဲ့အခါမှာလော့ရတယ်ပေါ်လမ်းမှာ mega tower ဖျက်ရိုက်နေပြီဆိုတော့အချိန်တခုမှပဲဆိုတော့ဒါ Xavier လည်းသွားပြီးတော့တစ်ဖက်က Queen ကို1 2လေးနဲ့ချုပ်တာနည်းနည်းလေးလွှဲထားဆိုပေမဲ့နောက်ကနေ down line ပြန်ပြီးပစ်ထားသေးရဲ့အရှိန်နဲ့ domino train ပြန်ပြီးကပ်ပေးထားဆိုရင်ဂျားထဲမှာမီကိုအော်မာစတာတာဝါထဲမှာပြန်ပြီးဝင်သွားပြီဆိုတော့အချိန်တခုမှပဲ hero gate တကောင်တော့ပြန်ပြီးရလိုက်ပြီဆိုတော့ဒါအရှိန်နဲ့ကိုပြန်ပြီး initiate ပေးထားတဲ့ domino bounce moon နဲ့ barrier နဲ့ဆက်ပြီးတော့လုံးမလဲနောက်ကနေ damage တွေပြန်ပြီးဝင်သွားတယ် down line ပြန်ပြီးပေးထားဆိုတော့ဘာမှတော့မဖြစ်သေးဘူးနောက်ကနေ shoot တော့ပစ်ခွဲထားနေပဲအရှိန်နဲ့ domino recovery ကစပီဒီလိုက်ပြီးတော့ damage တွေပေးထားတယ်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 တိုင်း damage တွေမပြတ်သေးဘူးဆိုတော့ဒါအရှိန်နဲ့တောင်းတော့မာပေးထားတယ်ဆိုပေမဲ့လည်း legendary ပါအော်ပြီဆိုတော့စူးနေတဲ့ damage ကတော်တော်လောင်းနေခဲ့ပြီဆိုတော့အချိန်နဲ့ကောင်ကနောက်ကနေ down line ပြန်ပြီးတော့ပေးထားသေးတယ်နောက်ကနေ final set ပြန်ပြီးပေးထားကြတယ်မှာနောက်တော့ကောင်ပြန်ပြီးတော့ရလိုက်ခဲ့ပြီခု memory သွားပြီ oh torben memory နဲ့ပဲပြန်ပြီးပေးလိုက်ရပြီဆိုတော့ dream down ရတဲ့ battle တခုမှကျွန်တော် wishlist ပြန်ပြီးတော့ပေးလိုက်ရပြီဆိုတော့ဒါ battle လေးကပြန်သာဝါခဲ့တယ်ဆိုပေမဲ့လည်းအဲတစ်ဖက်က brody damage ရန်ထွက်နေခဲ့တယ်ဗျအဲ့တော့ lilia နောက်ကနေ short wave blown damage တွေပြန်ပြီးတော့ပေးရပြီးတော့ပဲလေးတွေပြန်တော့ရှင်းနေရတယ်သူတို့ battle တခုမှပြောပြီးတော့မျောခဲ့မျောလို့တော့မရအောင်မျောပြီးပြန်ပြီးတော့ power မှအများကြီးပဲအဲ့တော့ brody ကသူ့ရဲ့ strike တစ်ချက်ပါအကုန်လုံးကသွားပြီးတော့ trauma memory 5ခုထိပြည့်နေတာဖြစ်တဲ့အတွက် stack 5ခုနဲ့သူ trauma memory ပေးရ damage အောင်များတယ်အဲ့တော့ကျွန်တော် reading code လေးတွေချပေးတာပါတယ်ဒီ reading code လေးတွေတော့ဖြည့်ပြီးတော့ကျွန်တော် in game profile ထဲမှာဒီ reading လေးကိုဖြည့်ပါမယ်အဲ့တော့ဖြည့်မယ်ဆိုရင်တော့ကျွန်တော် enable elite skill ကနေအမြင့်ဆုံး collateral တွေရနိုင်တာဖြစ်တဲ့အတွက်ကျွန်တော်ကြည့်ရှုနေကြ viewer ပေါ့သူတို့ကောင်းတွေကျေးဇူးတူးတင်ရှိပါခင်ဗျဟုတ်ပါတယ်ဆိုတော့ဒါ skin ကောင်းကောင်းလေးတွေလည်း brown အနေနဲ့ဒါပေါ့ကြပါစေလို့ကျွန်တော်အနေနဲ့ suit down ပေးပါတယ်ဗျဆိုတော့ဒါဒီလိုကောင်းမွန်တဲ့ပွဲစဉ်လေးတွေကိုလာပြီးအားပေးတဲ့အတွက်ကျွန်တော်တို့ဘက်ကကျေးဇူးများတင်ပါတယ်ဆိုတော့ဒါပြန်ပြီးကြည့်ရမယ်ဆိုလို့ရှိရင်လည်းတစ်ဖက်ကစူးက hero k ကို6កောင်ទីយកដល់ពីលងអាន់ដាត់ ਨੇ ទូនីណែနေနေដល់ဗျအဲ့တော့စူးကတော့တော်တော်လေး6ខមန်းលីលី damage ទីទូមកရှိတယ် item ឲ្យជិះមើលဆို have see rose gold ទីထែដល់លို့ mephro ပြီးတော့ penetration item ទីထែដល់គេទូទូនី demon hunter sword ទី tank killer item မျိုးလည်းពីွားပြီးទូនីណែထាត់ထဲမဲ့ item ហ្នឹងតែគូပဲရှိတယ် immortality ဒီ item ណាពីွားគេមើលဆိုទូអាចတော်တော်လေးសេភិននោះមក 11k gold ဖြစ်နေគេដល់ទីផ្កមកတော့73ပဲရှိနေគេដល់ဖြစ်တဲ့ទួតတော်တော်လေးလည်းកွာហានេះប្រមាណានេះមកជោ network gap 3 queen ជោ match man ណកောင်មកတော့កွာហាជាရှိတယ် curry နောက်တော့ identity ကနေနဲ့ तू ကဝင်းတော့ nature ထဲမလားအာထဲဖို့တော့များပြဗျဝင်းတော့ nature ပြီးွားမယ်ဆိုတော့စင်ပြေကောင်းပြေးနိုင်တယ်အခုချိန်မှာထဲပြီးတော့ပြီးွားခဲ့ immortality နဲ့ဒူမီကိုသူနေနဲ့ dominant eyes ပြီးနေတာဖြစ်တဲ့ဖြစ်ကျော် queen ကတော့အခုချိန်မှာသူနေနဲ့ဝင်းတော့ nature တော့ပြီးွားခဲ့ပြီအဲ့တော့နည်းနည်းလေးတော့ save တော့ဖြစ်လာခဲ့ပြီ curry ပြစ်ခွင့်ရအောင်တစ်ဖက်က wish တဲ့ဖန်နေပြီးဖို့တော့လိုအပ်လာပြဗျဟုတ်တယ်ဆိုတော့ဒါ queen နေနဲ့လည်းပြစ်ခွင့်ရရင်ရတယ်လို့မျိုး तू က damage ကထွက်နေတာဒါပေမဲ့လည်းဒါတစ်ဖက်ကလှန်ရလေလပူလပူကင်ထားသည့်တိုင်အောင်သူနေနဲ့တောက်လျှောက်မာပေးနေတာဖြစ်တဲ့အတွက် initiate တဲ့အပိုင်းမှာရော damage ပေးတဲ့အပိုင်းမှာရော spare စားတဲ့အပိုင်းမှာရောဒါတောင်းချင်နေတဲ့ offline တခေါင်လို့လည်းပြောလို့ရတယ်ဗျဟုတ်တယ်ကဲအဲ့တော့ low နဲ့ two တော့တက်လာခဲ့ပြီ split push တွေပဲ all over ဆိုလည်းလက်ပူကပါလာမယ် Xavier down line လိုက် source တော့ပေးထားခဲ့ဆိုမဲ့ Xavier down line လိုက်ကခဏခဏပြင်ရနိုင်တယ်ဗျဘာလို့ဆို Anchester talisman လေ तू ကထည့်ပြီးတာဆိုတော့ short wave blow damage တင်နေအကောင်းဆုံးလုပ်ပေးထားတယ် all over ကနေလည်း layer တက်လာခဲ့လို့ခုချိန်မှာ inverter တော့ပြီးွားခဲ့ flicker လေးလည်းဖြတ်ဝင်ပို့တော့ choose carry ပြန်ပြီးဖြစ်ပြီး damage ချမှာတော်တော်လေးတော့သွေးကားသွားပြီ all of final set cool from trash wemel တော့မိထားခဲ့ two man နောက်ကနေ brody ထောမဲ့ memory ပြန်ပြီး damage ပေးထားခဲ့ကြားမှာလုံးဝမပြောင်းလို့လက်ပူဘလိုင်းနဲ့ဖြတ်ပြောင်းလိုက်တာဒါပေမဲ့ curry damage ချမှာတော်တော်လေးတော့နာကျင်ကြိုက်ခဲ့ဝေဒနာခံစားရကိုးတကောင်တော့ပြတ်သွားခဲ့ပြီနောက်ကနေ curry ပြန်ပြီးပေးထား damage ချမှာကိုးပြတ်သွားမလား barrel ပြန်ပြီးခေါ်ပေးတာမကြသေးနောက်နေ champion ဝေလာ final slash 3 man ပြန်ပြီးပေးထား damage ချမှာနောက်ကနေအားလုံး vengeance ပြန်ပြီးထိုးပေးရဆိုမလားမကြတော့ပြန်ပြီးပြတ်နေရင်ပဲကိုးတကောင်တော့မရှိတော့ဆွဲနားမှာ brody ထောမဲ့ memory ချပြောင်းပေးနေရပြန်ပြီနောက်တော့ crystal throw day up တော့လာနေကိုးတကောင်နေပဲပြန်ပြီး defense ပို့တော့ချိုးစားအားလုံး final slash raise slash lane shake ကတော့ပေးနေလို့ပဲ game number 2ရပွဲစဉ်မှာပါZero Lilies အနိုင်ရရှိသွားရတယ်ပဲကျိုးဒီစိတ်မကောင်းစွာနဲ့ပဲ wish list ကတော့အေးပြန် no set ထွက်ခွာသွားပြီပဲဖြစ်ပါရဲ့ဗျဟုတ်ပါရဲ့